ကဲကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပါနှစ်သစ်မှာကျွန်တော်မိတ်ဆွေတွေအတွက်စကားလက်ဆောင်လေးတွေပြောခြင်းနဲ့အဲ့တော့စကားလက်ဆောင်ဆိုတဲ့အဲမှာဂမ်ဘီယာနီးလေးတွေကျွန်တော်ထည့်တယ်ပြောတာရှိပါတယ်အဲ့တော့အဲ့ဂမ်ဘီယာနီးဆိုတာကဝိဇာနဲ့ပတ်သက်တော့နီးမျိုးတွေနီးတွေပေါ့နော်အဲ့လိုဟာမျိုးတွေအဲ့တော့ကျွန်တော်တို့ဆရာကြီးကကျွန်တော်တို့ငယ်စဉ်ခါမှာဘာတွေပြောခဲ့လဲဆိုလို့ရှင်ခဏခဏမကြာခဏပြောလေပြောတာရှိတော့စကားပေါ့ဝိဇာတွေနဲ့အဆက်အသွယ်ရတဲ့အချိန်ဝိဇာတွေဝိဇာလိုင်းကိုလိုက်တာပဲဖြစ်ဖြစ်သူတော်စင်သူတော်ကောင်းသူတော်မြတ်တွေရှိကနေပြီးတော့ကဲတင်မစားခြင်းကူညီဆောင်မခြင်းဆိုတော့အခွင့်အရေးကောင်းတွေလိုချင်တယ်အဲ့ဒါလူတိုင်းလူတိုင်းလိုချင်တယ်အခြားဘာသာဝင်တွေကလည်းလိုချင်တာပေါ့အဲ့တော့ဝိဇာမသလိုမျိုးသူတော်စင်တွေကယ်လိုက်သလိုမျိုးဘဝမှာတိုးတက်ပြောင်းလဲသွားခြင်းနဲ့ကြည်ကြံအားထုတ်နေသောတရားဓမ္မတွေကိုလည်းထွန်းထွန်းပေါက်ပေါက်ဖြစ်ခြင်းနဲ့အဲ့တော့ဝိဇာတွေကူညီမစားတဲ့လမ်းကိုလည်းရှောက်ခြင်းနဲ့အဲ့လိုမိတ်ဆွေတွေလောကမှာအများကြီးပဲအဲ့တော့ကျွန်တော်တို့အရှိတောင်အာရှမှာဝိဇာတွေနဲ့ချိတ်ဆက်မိသောအချိန်သည်ည2နာရီပါပဲအဲ့တော့ည2နာရီကိုထမယ်ည2နာရီထပြီးတော့အမွှေးတိုင်လေးတစ်တိုင်ဖျောင်းတိုင်လေးတစ်တိုင်ကျိုက်တဲ့နေရာမှာပူဇော်ကျိုက်တဲ့နေရာမှာပူဇော်လို့ရတယ်အဲ့အမွှေးတိုင်လေးတစ်တိုင်ထုံးမယ်တပင်အောက်ပဲဖြစ်ဖြစ်ရတယ်အဲ့တော့အိမ်ပေါ်ဆိုလဲအိမ်ပေါ်မှာပဲဖြစ်ဖြစ်တရားစင်မှာလည်းရတယ်ကျန်တဲ့ဘာသာဝင်နေရာလဲကိုယ်အဆင်ပြေတဲ့နေရာမှာထုံးညှိလိုက်ပါအဲ့ဒါဘာလဲဆိုလို့ရှိရင်ဖွက်ရပေါက်သွားကုန်တော့เนาะသူတော်စင်ကြီးတွေကိုရီမှန်းပြီးတော့လှူဒန်းခြင်းဖြစ်ပါတယ်အဲ့လိုလူတန်းလဲပြီးလဲပြီးရောဆူတောင်းရမယ်ဆူတောင်းတဲ့ခါမှာသူကဒီတိုင်းဆူတောင်းလို့မရဘူးပရီလေးနဲ့ဆူတောင်းပရီလေးနဲ့ဆူတောင်းတဲ့ခါမှာပရီ၄ဘက်ဆက်ရမယ်ပရီ၄ဘက်ပထမဦးဆုံးပရီတစ်ဘက်ကအေးတယ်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 ဆိုပြီးတော့ပရီတစ်ဘက်ဆက်ရမယ်ဒုတိယပရီတစ်ဘက်ကငြိမ့်နေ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 ဆိုပြီးတော့ပရီတစ်ဘက်ဆက်ရမယ်တတိယပရီတစ်ဘက်ကအမြင့်တနေရာရောက်ပြီအမြင့်တနေရာရောက်ပြီအမြင့်တနေရာရောက်ပြီဆိုပြီးတော့ပရိဆက်ရမယ်။နောက်ပိတ်ဆုံး၄ဘက်မြောက်ကညွှန်ကြားချက်ပေးပါညွှန်ကြားချက်ပေးပါညွှန်ကြားချက်ပေးပါဆိုပြီးတော့ဝိဇာတွေရှိရတောင်းခံရမယ်။ပြန်ပြောပြပါမယ်။အေးတဲ့တစ်ပတ်ငြိမ်တဲ့တစ်ပတ်အမြင့်တနေရာရောက်ပြီတစ်ပတ်ညွှန်ကြားချက်ပေးပါဆိုတော့တစ်ပတ်ပရိ၄ဘက်ပဲဆက်ရမယ်။အဲ့တော့အဲ့ဒီပရိ၄ဘက်ဆက်တဲ့အခါမှာပထမဦးဆုံးကလည်းစပြီးရှင်းပြမယ်။အရာလေးတွေကနည်းနည်းနားမလဲပဲဖြစ်သွားမှာဆိုလို့เนาะအေးတယ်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 ဆိုလို့ရှင်တစ်ပင်ကြီးတွေအရေးကောင်းကောင်းနဲ့အရေးကောင်းကောင်းရှိတော့တစ်ပင်ကြီးအောက်ကိုရောက်သွားပြီဆိုပြီးကိုယ်စိတ်ကိုအာယုံပြူပါမယ်ညှို့ထားရမယ်တစ်ပင်ကြီးတွေအောက်ကိုရောက်သွားပြီဆိုလို့ရှင်နေပြောင်လဲမထိုးလေလဲမတိုက်တော့ငြိမ်အေးချမ်းတာပေါ့ရင်ထဲမှာလဲအေးချမ်းတဲ့စိတ်ထဲမှာလဲအေးချမ်းတဲ့အဲ့ဒါလိုပဲငါရဲ့စိတ်တွေအေးချမ်းနေပြီဆိုပြီးတော့အာယုံပြုတ်ပြီးတော့အေးတယ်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 ဆိုပြီးတော့အဲ့တိုင်းပရိတပတ်စိတ်မယ်နောက်တစ်ခုကငြိမ့်တယ်ငြိမ့်တယ်ငြိမ့်တယ်အဲ့ဒီငြိမ့်တာကိုဘလို့အာယုံပြုတ်မလဲဆော့ဆော့ကတစ်ပင်ကြီးတွေအလဲမှာရေကန်ကြီးတကန်ရှိတယ်အဲ့ဒီရေကန်ကြီးကနေပြောင်လဲမထိုးလေလဲမတိုက်တော့မှန်ကြီးတစ်ချက်ကဲ့သို့မျိုးငြိမ့်နေတယ်မှန်ကြီးကအဲ့ဒီရေပင်ကြီးကမှန်ကဲ့သို့မငြိမ့်နေတယ်အဲ့ဒါလိုပဲငါရဲ့စိတ်တွေငြိမ့်နေပြီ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 ဆိုပြီးတော့အာယုံပြုတ်မယ်အေးတဲ့တပတ်တည်ပြီးငိမ့်တဲ့တပတ်တည်ပြီးအမြင့်တနေရာရောက်ပြီးအမြင့်တနေရာရောက်ပြီးအမြင့်တနေရာရောက်ပြီးဆိုတော့နောက်တစ်ပတ်အဲ့တော့ကိုယ့်ရဲ့ဘဝမှာအမြင့်ဆုံးနေရာတွေရောက်ခုမှာပေါ့ငငယ်တော့ကတစ်ပင်ပေါ်တက်ပြီးတော့ကစားခဲ့တာအဲ့တော့အမြင့်ဆုံးနေရာပေါ်ရောက်ခုတဲ့တိုက်အမြင့်ကြီးတွေပေါ်မျောစင်ကြီးတွေပေါ်အဲ့တော့တောင်အမြင့်ကြီးတွေပေါ်ဖျားအမြင့်ကြီးတွေပေါ်အဲ့ဒါလိုဟာမျိုးတွေပေါ်လူတိုင်းလူတိုင်းအနေနဲ့အများတော့ရောက်ခုကြမှာပါအဲ့ဒီအပေါ်ရောက်နေပြီဆိုပြီးတော့အာယုံပြုတ်မယ်အဲ့တော့အဲ့ဒီအပေါ်ကနေလှမ်းကြည့်လို့ရှိရင်လေကွင်းလေးတွေလူလေးတွေချောင်းလေးတွေနွားလေးတွေတိရစ္ဆာန်လေးတွေသေးသေးလေးတွေပဲမြင်ရတယ်အဲ့ဒါကိုအာယုံပြုတ်ရတယ်အမြင့်တနေရာရောက်ပြီအမြင့်တနေရာရောက်ပြီအမြင့်တနေရာရောက်ပြီပေါ့တို့ဗျာနော်အဲ့တော့ကျွန်တော်တို့ဖန်အာမှာဆိုလို့ရှိရင်တော့ဇွဲကပင်တောင်ရှိတာပေါ့ဇွဲကပင်တောင်ပေါ်ကိုကရင်မှန်သမျှအကုန်ရောက်ခုတယ်ဖန်အံပြည်နယ်မှာနေတော့လူတွေအကုန်ရောက်ခုတယ်တောင်ဝိုင်းတောင်ရှိတဲ့ဇွဲကပင်တောင်ရှိတဲ့အမြင့်ဖားဘူးတောင်ရှိတဲ့တောင်တွေအများကြီးပဲအဲ့တော့အဲ့လိုမျိုးနေရာကိုရောက်ဖူးတဲ့သူကတော့အကြောင်းမဟုတ်ဘူးမရောက်ဖူးတဲ့သူတွေကအဲ့တော့တိုက်အမြင့်ကြီးတွေပေါ်ကို
မြို့တွေမှာနေတဲ့သူတွေကတော့ရောက်ဖူးမှာပေါ့မျော်စင်ကြီးတွေပေါ့ရောက်ဖူးမယ်အဲ့ဒီအပေါ်ကနေကြီးလိုက်လို့ရှိရင်လူလေးတွေကတေးသေးလေးတွေတကားလေးတွေတေးသေးလေးတွေအဲ့ဒါလို့မြင်အောင်လို့ကိုယ်စိတ်ထဲမှာအာရုံပြုရမယ်အမြင့်တနေရာရောက်ပြီအမြင့်တနေရာရောက်ပြီအမြင့်တနေရာရောက်ပြီအဲအဲ့ဒါကပတိ၃ဘတ်ဖြစ်သွားပြီအေးတဲ့တစ်ဘတ်ငိမ့်တဲ့တစ်ဘတ်အမြင့်တနေရာရောက်ပြီတစ်ဘတ်နောက်ပိတ်ဆုံးတစ်ဘတ်ကညွှန်ကြားချက်ပေးပါညွှန်ကြားချက်ပေးပါညွှန်ကြားချက်ပေးပါအဲ့ဒါပဲယူဆိုပါမှာပေါ့နော်ညွှန်ကြားချက်ပေးပါညွှန်ကြားချက်ပေးပါညွှန်ကြားချက်ပေးပါအဲ့ဒီအချိန်မှာအာယုံထဲမှာမြင်လာပြီဘာလို့မြင်လာမလဲဆိုလို့ရှင်ရင်ဈေးတစ်ခုကိုမြင်ပြီဆိုကြပါစို့အဲ့ဒီဈေးကိုတွားလိုက်ပါကို့ကိုကူညီမဲ့သူနဲ့အဲ့ဒီနေရာမှာတွေ့ပါလိမ့်မယ်အဲ့ဒါဝိဇ္ဇာပေးတော့ရရပါပဲကားခိတ်တစ်ခုခုကိုမြင်ပြီဆိုကြပါစို့မျက်လုံးထဲမှာအာယုံထဲမှာပေါ်လာပြီယင်ထဲမှာတည်တည်ချာချာရှင်းရှင်းလင်းလင်းပြီးသွားပြီဆိုလို့ရှင်အဲ့ဒီနေရာကိုတွားလိုက်ပါအဲ့ဒီနေရာကပြန်လာတာနဲ့အမျှပြန်လာလိုက်တာနဲ့ကို့ရဲ့အခက်အခဲတွေအားလုံးပြေလည်သွားပါလိမ့်မယ်နောက်တစ်ခုကအစားအသောက်တစ်ခုခုကိုပေါ့နော်တစ်သီးတွေမျိုးအဲ့တော့အလွယ်ဆုံးဘလို့ဟာကိုများသောအဖြစ်မြင်တတ်ကြတယ်လဲဆိုလို့ရှိရင်ဖယဲသီးအဲ့တော့ဖယဲသီးကိုမြင်ပြီဆိုကြပါဆိုဖယဲသီးတစ်လုံးကိုမြင်ပြီဆိုလို့ရှိရင်အဲ့ဒါကိုဖယဲသီးတစ်လုံးဝယ်လိုက်ပါပြီးတဲ့အခါမှာအဲ့ဖယဲသီးကိုတချမ်းကိုမျက်စွာဖယားကိုတူလိုက်ပါပြီးတဲ့ကြမ်းတဲ့တချမ်းကိုအိမ်နီးနာချင်းကလေးတငယ်တွေအကုန်လုံးကိုယ်တိုင်နဲ့စားပြီးဆူတောင်းလိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကြုံတွေ့နေရတော့အခက်ခဲတွေအားလုံးပြေလည်သွားပါလိမ့်မယ်အဲ့ဒီနီးလေးကိုလုပ်ကြည့်ပါနော်အကယ်၍ထမင်းကြော်တပွဲကိုမြင်မဲ့ပြီဆိုလို့ရှင်တော့မြင်လာပြီဆိုလို့ရှင်အဲ့ထမင်းကြော်စားရင်လိုရာဆူတောင်းလိုက်ရပြီအဲ့ဒီနီးပါပဲနော်အဲ့ဒါကတော့ဝိဇ္ဇာတွေညွန်ကြားတော့လမ်းပြပေးတော့နီးပါပဲညာ2နာရီနော်ညာ2နာရီထားမယ်ညနာသစ်ဆရာရှိတာသစ်မယ်ပလုတ်ချင်းသွားတိုက်လက်စေးအဲ့ဒါမျိုးလုပ်မှာပေါ့လုပ်ပြီးပြီးတော့ပြန်အိတ်ရတာပဲကျွန်တော်တို့ラインသုံးရင်သုံးရင်နဲ့ညနှစ်နာရီထိုးသွားတဲ့လူတွေလောကမှာတပုံကြီးပြည့်လေနော်အဲ့တော့ညနှစ်နာရီကိုရောက်ပြီဆိုတာနဲ့ဩဒီချိန်ကဒါဝိဇ္ဇာတွေနဲ့ချိန်ဆက်တဲ့ချိန်ပဲဝိဇ္ဇာတွေသူတော်စင်သူတော်ကောင်းသူတော်မြတ်တွေမေတ္တာပို့သတဲ့ချိန်ပဲငါမေတ္တာတဲ့ခံယူအောင်မှာပဲအဲ့တော့အဲ့လိုမျိုးလုပ်လို့ရတယ်နော်အဲ့တော့မေတ္တာတဲ့ခံယူပုံခံယူနည်းကတော့သူတော်စင်သူတော်ကောင်းသူတော်မြတ်တို့ပို့သတော်မေတ္တာများကိုကျွန်ုပ်ကမေတ္တာတဲ့ခံယူပါတယ်ကျွန်ုပ်ပို့သတော်မြတ်တာများတို့ဒီလေသူတော်စင်သူတော်ကောင်းသူတော်မြတ်တို့ကတာထုခေါ်နိုင်ကြပါစေအဲအဲ့လိုမျိုးမြတ်တာဖို့ပေါ့နော်အရင်ဆုံးကိုကိုကိုအရင်ဆုံးအေးချမ်းအောင်တိဆောက်မယ်ငိမ့်ချမ်းအောင်တိဆောက်မယ်ပြီးတော့မှသူများကိုမြတ်တာဖို့ပါအဲ့ဒါအဲ့ဒီတိုင်းလုပ်ပါနော်အဲ့တော့ကျွန်တော်တို့ပြောမယ်ဆိုလို့ရှင်တော့အင်တာနက်လိုင်းမိတဲ့အချိန်ပေါ့ဗျာအင်တာနက်လိုင်းကောင်းဆုံးအချိန်အဲအဲ့တော့ဝိဇ္ဇာတွေနဲ့လိုင်းမိတဲ့အချိန်ကညနှစ်နာရီပဲနော်အဲ့ဒါကျွန်တော်တို့ကငယ်သွားမှာမဟုတ်ဘူးတဖြည်းဖြည်းနဲ့အသက်တွေကြည့်လာမှာကြီးသွားတဲ့နဲ့အမြသူတော်စင်လိုင်းသူတော်ကောင်းလိုင်းအဲ့တော့ဝိဇ္ဇာလိုင်းအဲ့လိုဟာမျိုးဘက်ကိုကူးကြမှားတဲ့လူတွေကြီးပဲလေဟုတ်တယ်မဟုတ်လားဘယ်သူမှငရဲကိုသွားခြင်းတဲ့သူတယောက်မှမရှိဘူးဟုတ်လားအဲ့တော့အဲ့ဒီနီးလေးတိထားတော့လှုပ်လို့ရတာပေါ့ဗျာမြင်မြန်ဆန်းဆန်းလိုင်းပြီးတဲ့အချိန်ကိုကျွန်တော်ညွှန်ပြခြင်းဖြစ်ပါတယ်အဒီနီးနဲ့ကျွန်တော်လှုပ်ခဲ့တာနှစ်ပေါင်းကြာပါပြီအဲ့တော့ကျွန်တော်ကဘာလို့ခြင်းနဲ့ဆိုင်ကယ်လို့ခြင်းနဲ့အညနှစ်နာရီမှထပြီးတော့ဆိုင်ကယ်ရစေဆိုင်ကယ်ရစေဆိုင်ကယ်ရစေဘေးမှလည်းဘုံကြီးနဲ့အဲဆိုင်ကယ်ရလည်းအကြီးအဲအဘန်ဂျာဆိုင်ကယ်မျိုးနောက်ပြီးတော့နောက်ထပ်ကျွန်တော်ထပ်ပြီးတော့ဆူတောင်းမဲ့ BMW R1250အဲဒီလိုမျိုးအဲအဲ့ဒါလိုဆိုင်ကယ်မျိုးနောက်ပြီးလို့ရှိရင် BMW ကားကြီးအဲနောက်ပြီးလို့ရှိရင်အလန်ကူစာကြီးအဲအဲ့ဒါလိုမျိုးတိုက်ကြီးပတ်စံတွေအများကြီးအဲအဲ့ဒါလိုမျိုးပေါ့နော်အခုဆူတောင်းတတ်တယ်လို့ဆူတောင်းတာပေါ့နော်ကျွန်တော်ကတော့ရိုးတော့အတော့အဲ့တော့သူနဲ့သူများတွေလို့ပေါ့ပေါ့ရှာရှာလဲမဆူတောင်းတတ်ဘူးကျွန်တော်ကတစ်ခုဆိုတစ်ခုပဲအဲ့ဒီတစ်ခုရမှနောက်တစ်ခုတခါထပ်ပြီးဆူတောင်းတယ်အဲ့ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေတွေကကျွန်တော်လောက်အမယ်သူတယောက်မှရှိမယ်မထင်ဘူးအဲ့ဒီအတွက်ကြောင့်ညနှစ်နာရီကိုထပါထပြီးဆူတောင်းပါအိမ်တော်ကြီးအဆင်မပြေတာလားညနှစ်နာရီမှထပြီးတော့ဆူတောင်းပါပေါ့အိမ်တော်ကြီးအဆင်ပြေစေအိမ်တော်ကြီးအဆင်ပြေစေအိမ်တော်ကြီးအဆင်ပြေစေရတာပေါ့စောစောကကျွန်တော်ပြောတဲ့ဟာတွေမရွတ်တတ်ဘူးကြီးလဲမကြီးတတ်ဘူးပရီးလဲမရှိဘူးငါတို့ကနိုင်ငံခြားမှာနေတာအဲ့တော့ဗရီးလဲပါမလာဘူးဆိုလို့ရှင်အဲ့တိုင်းလုပ်လို့ရတာပေါ့နော်အေးတယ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 ်အဲကိုယ့်ရဲ့စိတ်မှာအေးကြမ်းသောအဟာကိုမြင်အောင်ရမယ်ငြိမ့်နေငြိမ့်နေငြိမ့်နေကိုယ့်ရဲ့စိတ်တွေကလည်းအဲ့ဒီလိုမျိုးငြိမ့်သက်အောင်စဉ်းစားရမယ်တွေးရမယ်အမြင့်တနေရာရောက်ပြီးလွင့်နေလူကစိတ်တွေကလွင့်အဲအဲ့တလိုမျိုးပေါ်ပါလန်းဆန်းပြီးလွင့်နေအောင်အာယုံထားရမှာပေါ့နော်အဲ့အာယုံအဲ့လိုမျိုးအာယုံတွေစူးစီးနိုင်ဖို့အဓိကပါပဲအဲ့လိုအာယုံတွေစူးစီးနိုင်ပြီဆိုလို့ရှင်ရင်ကိုယ့်ရဲ့စိတ်ကိုကိုခိုင်းတဲ့အတိုင်းလှုပ်လို့ရပြီဆိုလို့ရှင်တော့ဘာလို့ခြင်းလဲကြိုက်တဲ့ဥစ္စာဆူတောင်းတော့ကြိုက်တဲ့ဥစ္စာတိုင်တယ်တော့ရပါပြီတဲ့ဗျာနော်အဲဒါကတော့စိတ်ကို
လွတ်မသွားအောင်စူးစီးတဲ့နီးပါပဲเนาะကဲအဲ့ဒီအတိုင်းလေးလုပ်ကြည့်ပြเนาะဒါကျွန်တော်2022ကနှစ်ဦးပေါ့เนาะအဲ့တော့ကျွန်တော်မိတ်ဆွေတွေကိုပြောပြခြင်းနဲ့အခုကကျွန်တော်ကျမ်းမာရေးလဲနည်းနည်းလေးသိပ်မကောင်းနှာစီးတယ်နှာခေါင်းသံပါနေတယ်အဲ့ဒီအတွက်ကြောင့်ပေါ့နော်ကဲကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေကြပါစေနော်